မေမေမြန်မာဗ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ England Premier League နဲ့ Europa ထိပ်တန်း Club တွေအကြောင်းနေကျွန်တော်တော်တော်များများပြောကြတယ်။ဒီနေ့ကတော့ La Liga ပါ။ဒီနေ့ယာတီမာဘဲ Club သေးနေအချိန်နေကောင်းနိုင်မလဲ။ပုံမှန် La Liga ကိုကြီးစိုးနေကြတဲ့ Club တွေနေထဲမှာ Real Madrid နဲ့ Barcelona နှစ်သင်းနဲ့ရှိတာပါသူတို့ဒီနေ့ညဒီမှာ Sevilla တို့ Atletico Madrid တို့ကယော La Liga မှာ Real Madrid တို့ Barcelona တို့ကြီးစိုးမှုကိုအဆုံးသတ်နိုင်မလား Ronaldo က uman ရဲ့ Barcelona ကဘလောက်အတိုက်အချေအခြေအနေကောင်းမလဲ Real Madrid ရဲ့လက်ရှိ Champion စိုးတဲ့အသိကိုသူတို့နိုင်နေဂျိုလွားနိုင်မလား La Liga Champion Real Madrid ကရောဘလောက်ထိအချိန်နေကောင်းနိုင်မလဲဆိုတဲ့အကြောင်းပါဆိုတော့2020-21ရာသီစပိန် La Liga မှာ Real Madrid ကဘူဆွေးဖို့ရည်ပန်းစားဆုံးဖြစ်ဘူဂီဒီမာရော တကယ်ဒိုင်တွေအလုံးမှဖေဗရူလပေးထားပါတယ်ဒါပေမဲ့ဇီဒိုင်းရဲ့အတင်းကားနှစ်ပေါင်း၄၀အတွင်းမှာပထမဆုံးဂျင်းလူလုံးဝမဝဲဘဲနဲ့ရာဒီသစ်ကိုစတင်ပြီးပြင်ဆင်ခဲ့တာပါတို့၂၀၂၁မှာတို့ရဲ့အဓိကရည်ရွယ်ချက်တွေရှိတဲ့အတွက်ကြောင့်ဒီနေ့ရာဒီမှာတို့ကစားမားတွေလုံးဝမဝဲဖို့ဆုံးဖြတ်ခဲ့တယ်ဒါပေမဲ့ရီယယ်မက်ထွတ်မှာတောင်တီးနဲ့လူချင်းကစားမားအင်အားရှိပီးသားဖြစ်လို့အတင်းရဲ့အခြေအနေကလည်း လီဂအနစ်ကအတင်းကိုပဲအခြေခံထားတဲ့အပြေးလူငယ်ကစားသမားတွေနဲ့လူကြီးကစားသမားတွေကိုရောနှက်ထားတဲ့အတွေ့အကြုံရှိတဲ့အသင်းကောင်းတစ်သင်းပါလာလီဂါချန်ပီယံဖြစ်ထားတဲ့ရီယဲကိုပြိုင်ပတ်ဒီဖြစ်ကြတဲ့ဘာစီလိုနာ Atletico Madrid နဲ့ Sevilla တို့ကချင်းချောင်းနိုင်မလားပေါ့။ La Liga အကြောင်းပြောရင် Real Madrid က La Liga သမိုင်းမှာအအောင်မြင်ဆုံးအသင်းပါ။သို့တော့အအောင်မြင်ဆုံးအသင်းဆိုပေမဲ့လည်းနောက်ဆုံး၁၀နှစ်အတွင်းမှာတော့သူတို့၃ကြိမ်ပဲချန်ပီယံဖြစ်ပြတာပါ။သူတို့တရလည်း Champions League ဖလားမှနောက်ပိုင်းနှစ်တွေမှာတောက်လျှောက်အောင်မြင်ပေမဲ့ La Liga မှာ Barcelona ရဲ့ကြီးစိုးမှုကိုအဆုံးတတ်ဖို့တော်တော်လေးကိုကြိုးပမ်းခဲ့ရတာပါ။အထူးသဖြင့် Messi Barcelona အသင်းက La Liga ပြိုင်ပွဲရဲ့နောက်ဆုံး၁၀နှစ်အတွင်းမှာသူတို့အနေနဲ့တောက်လျှောက်ကိုဘိုးဆွဲထားတာပါ။ Atletico Madrid က၂၀၁၆ခုနှစ်မှာဒီဂျိမ်းဘိုးဆွဲ ကကလွဲရီယမက်ထရစ်နဲ့ဘာစီလိုနာကပဲဒီပြိုင်ပွဲကိုတောက်လျှောက်ဆွမှုထားတာပါ။ဘာကြောင့်ရီယမက်ထရစ်နဲ့ဘာစီလိုနာကရအောင်မြင်မှုတွေတောက်လျှောက်ရနေတာလဲ။ဆိုတော့ပထမဆုံးကြည့်နေကျွန်တော်အတွေ့အကြုံရပြောရင် real madrid နဲ့ barcelona ဟာ spain ဘောလုံးလောကမှာအရင်ကအယန်းကိုကြီးမားတဲ့ယုတ်တံဝင်ငွေတခုရရှိကြတဲ့အသိပရီးမီးယားလိဂ်လိုပဲကဘာမှာယုတ်တံဝင်ငွေရဖို့ကြိုးပမ်းနေတဲ့အခြေအနေပရီးမီးယားလိဂ်ကအုံနှစ်စာချုပ်ကို2016ကနေ2019ခုနှစ်ထိ5ဘီလီယံယုတ်တံစာချုပ်ချုပ်တယ်။နောက်2019ကနေ2022ခုနှစ်ထိကို7ဘီလီယံစာချုပ်ချုပ်ပြီးတော့ကလပ်သင်းရဲ့ဝင်ငွေကိုတိုးတက်နေတဲ့အခြေအနေလာလီဂါကလည်းသူတို့ရဲ့ယုတ်တံစာချုပ်ကိုဒီ7ဘီလီယံကျော်အထိတိုးအောင်လုပ်ထားတယ် အမေတဖတ်တကကြီးတဲ့အခါမှာရုပ်တံဝင်ွေဟာပုံမှန်အားဖြင့်လာလီဂါမှာဆိုရင်ရီယဲလ်မက်ဒရစ်နဲ့ဘာစီလိုနာကကြီးစီးဆိုးထားတာဒီလိုအချိန်နေကပြီးခဲ့တဲ့တစ်နှစ်ကျော်ကစပြီးတော့လာလီဂါပြိုင်ပွဲတွေမှာရီယဲလ်မက်ဒရစ်ဘာစီလိုနာကြီးစီးဆိုးထားတဲ့ရုပ်တံပြိုင်ပွဲကိုအငည်တူမြတ်တူဖြစ်အောင်စပိန်ဘောလုံးဖွဲချုပ်လာလီဂါကစပြီးတော့ကျိုးပန်းလာတဲ့အခါမှာအဓိကဈေးကွက်တွေအားလုံးရဲ့ခွဲတန်းတွေကိုသူစပြီးတော့ပြန်ခွဲတယ်ကျွန်တော်တို့အရင်တုန်းကဆိုရင်လာလီဂါမှာ ဂျိုတန်ဝင်ငွေအလုံးရေ80ရာခိုင်နှုန်းကျော်80ရာခိုင်နှုန်းကရီယဲလ်မက်ထရစ်နဲ့ဘာစီလိုနာကနှစ်သင်းခွဲရပြီးတော့ဂျန်နဲ့20နဲ့30ရာခိုင်နှုန်းကိုဂျန်နဲ့ကလပ်အသင်း18တင်းကခွဲယူရတယ် လာလီဂါကိုရုပ်တံဝင်ငွေကွာတာပြောချင်တာကလာလီဂါပွဲစဉ်တွေမှာကျွန်တော်တို့ပိတ်သက်တယ်လေဒီတိုင်းမှာပဲမက်ဒရစ်နဲ့ဘာစီလိုနာနဲ့တို့နှစ်သိန်းကနဲ့ပွဲရဲတို့နှစ်သိန်းပြိုင်ဘက်တွေနဲ့ကန်တဲ့ပွဲလောက်ပဲလာလီဂါကိုစိတ်ဝင်စားပြီးဂျန်နဲ့ပွဲတွေကိုတောင်းတကြီးတယ်လူကရှားတယ်ဆိုတော့ရုပ်တံဝင်ငွေကအယမ်းကိုများတယ်တို့နှစ်သိန်းကလည်းကမ္ဘာအဆင့်မီကစားမားတွေကိုဝေဝေနေတဲ့အတွေ့လာလီဂါပြိုင်ပွဲကြီးအဓိကပြယုတ်ဖြစ်ရှိနေတဲ့အတွေ့ရုပ်တံငွေငွေခွဲတန်းလုတ်တဲ့အခါမှာလေဒီနှစ်သိန်းက ကို30နဲ့80ရာခိုင်နှုန်းကြားကိုရာယူတယ်။78ဒင်းကအားလောက်ရပြီးတော့ဒီ2ဒင်းနဲ့ကအားလောက်ရတယ်။လာလီဂါဘောလုံးဖွေးချုပ်ကရောစပိန်ကရောအလုံးကဆွေးနေတဲ့ခါမှာပြန်တဲ့ကလပ်တွေအနေနဲ့ယုတ်တန်ဝင် ngwe ဒဏ်တူမရရင်တော့မှအတိုက်အတာတစ်ခုတိတိုးတက်ရဖို့တောက်ဆမှုတွေပြုလုပ်ပြီးတော့လာလီဂါမှာရီမက်ထရစ်နဲ့ဘာစီနားရဲ့လူဝကြီးအုံမှုကိုအဆုံးသက်ချင်တဲ့အခါနောက်ဆုံးမှာတော့သူတို့အဒေါ်နွေမှုတစ်ချက်ရတယ်အဲ့ဒါကလာလီဂါရဲ့ယုတ်တန်ဝင်ွေရဲ့90နဲ့60ကြားကိုရီမက်ထရစ်နဲ့ဘာစီနားကရပြီးတော့ကျန်တဲ့ကလပ်တွေကခွေးရတဲ့အခါမှာလာလီဂါကလပ်တွေကငွေအတိုင်းတာတစ်ခုတိတိုးပွားလာကြတယ်ဆိုတော့ဒီလိုအချိန်မှာအက်ထလက်တီကိုမက်ထရစ်ကလူတွေစပြီးဝေလာနိုင်နေတယ် တစ်ဖက်မှာလေဒီဆဗီယာတို့ဗလင်စီယာတို့ဗလာရီယိုတို့လိုအသင်းတွေနာဘီဘာအူဘာညာအသင်းတွေတော်တော်များများရီယယ်ဆိုစီဒက်ဘတ်တစ်တို့လိုအသင်းတွေလည်းတစ်ပြေးညီနဲ့ကစားမားအချို့တွေယူလာတဲ့အခြေအနေဒါပေမဲ့ဒီနှစ်ယာတီမှာစီနီတီစီတိုင်းရဲ့အသင်းကိုဘယ်အသင်းချိန်းချောက်နိုင်မလဲရီယယ်မက်ထရစ်ရဲ့လက်ရှိအနေအထားက ပြေရရဲ့အသင်းကနေအပြောင်းလဲလုံးဝမလုပ်ခဲ့တဲ့အသင်းပါတိုက်စစ်မှုကရင်ဘန်ဇီမာအပြင်လူကာယူဗစ်ကိုလည်းသူတို့ဆက်ထိန်ထားတယ်။သူတို့ကတောင်းမှန်ပါဆိုရင်အက်ဒန်ဟာဇက်ရှိတယ်၊ရူဒရီဂိုရှိတယ်၊ဗီနီရှီယဂျူနီယာရှိတယ်၊မာကိုအဆန်စီကိုရှိတယ်သူတို့တောင်းမှန်၄ယောက်ရှိတယ်။လက်လွတ်နေထားရဟာဇက်ရဲ့ခြေစွမ်းဒန်ရရနေနေထားရအကူမှုမရနိုင်သေးဘူးဆိုရင်ပြောကြည့်တာကသူတို့မှာ၄ယောက်တောင်းရှိတယ်လို့ပြောကြည့်နေတယ် 大便ガラベをトロထုတ်လိုက်ပြီဗောညာ။နောက် क्व င်းလေမှာဆိုလဲကြပြာ토နီ크루시ရှိတယ်၊ဒီမ드리ရှိတယ်၊ဖယ်ဗာဒီရှိတယ်၊ပြီးတော့မကသမီ रो ရှိတယ်၊ ইস ကိုရှိတယ်။ကစားမတွေအများကြီးပါဒါမှလူကာဘတ်စကတ်တို့ပါတို့ကျွန်တော်ထည့်မထွက်သားတေးဘူးနော်။ရ एस စီချက်ကိုအငားခြားရတဲ့အိုဒီကကိုလည်းပြန်ခေါ်ထားတယ်။တို့တို့သူတို့အသင်းကတောင်းတနေခံစစ်မှာတော့ မန်ဒီနဲ့မာဆလိုပြီးတော့မာဆာဂျူရာမို့စ် ਨੇ ဒီဘက်ကဗရန်ရှိတယ်ဟိုဘက်မှာတော့ဒန်နီကာဖီယာနဲ့အိုဒီဇိုရာရှိတယ်ဂိုးသမားကတော့တီဘူကိုထရာဒီလိုပေါ့ကစားသမားတွေအားလုံးကနေရာတိုင်းမှာနှနေရာနဲ့နေရာနဲ့ရှိပေမဲ့ရီးယဲမှာကကရင်ဘန်ဇီမာရဲ့အထောင်တိုက်စစ်မှုနေရာကအားနည်းမှုတွေရှိနေသလိုဆာဂျူရာမို့စ်ရဲ့နေရာကိုအစားထိုးမဲ့မီလီတောင်းတို့နာချိုဖာနန်တက်စူးကသူရဲ့စတန်ဒတ်မျိုးမရှိခဲ့ဘူးဒီနေရာတွေဟာရီးမတီးရဲ့ဝီပွိုင်းတွေဖြစ်ပေမဲ့ ကို ये ဟာတောင်တေးနဲ့အတင်းပါရှိတယ်ဘာစီလိုနာအသင်းကရိုနယ်ဂူမန်လက်ထက်မှာအဓိကကစားမဖြစ်တဲ့အီဗန်ရာကီတေတို့အာထူရူဗီတာတို့ဒီအာတိုမယ်လိုတို့အပြင်ကိုယ့်လည်းကစားမတွေပြောင်းသွားတယ်ဒါအပြင်လူဝိစ်ဝါရက်စ်ကိုလည်းထုတ်ထားတယ်ဘာစီလိုနာမှာဒီနှစ်ရာသီမှာသူတို့အနေနဲ့ဆာဂျီယိုဒက်စ်ကိုဝယ်ပြီးတော့နက်ဆစ်မေတို့ကိုရောင်းထားတယ် ပဲနောက်ခံလူပြောင်းလဲမလို့ပဲမဲ့သူတို့အနေနဲ့အထောက်တိုက်ရှိမှုဖြစ်တဲ့လူဝီဆွာရက်စနေရာမှာပြောင်းလဲအစားထိုးထားခြင်းမရှိဘူးဒါဟာဘာစီလိုနာအသင်းအတွက်အကြီးကပြဿနာဖြစ်လာနိုင်တယ်သူတို့ဖီလီကိုတီညိုကိုပြန်ခေါ်တဲ့အခါမှာကိုတီညိုအရန်ခြေစွမ်းပြနေတယ်လူငယ်ကစားမလေးအန်ဆိုဖာဒီကလည်းပထမဆုံးလာလီဂါရဲ့အကောင်းဆုံးစုတွေပါရထားတဲ့ခြေစွမ်းတက်နေတဲ့အချိန်မက်ဆီကိုတီညိုဒီဘက်ကအန်ဆိုဖာဒီထောက်တိုက်ရှိမှုပြီးဂရစ်မန်ကိုတို့လက်လောမှာတုံးနေတဲ့အပြင်အဒမ်ဘေးလီတို့ဘာလိုကစားမလေးတွေလည်းရှိသေးတယ်ဒီအားမှာအစ်စ်ခေါ်ထားတဲ့ပီယာနီဘာညာနဲ့ဒါမဲ့ဘာစီလိုနာ ပါကျွန်တော်အခုအားမရတဲ့အချက်ကဒီ center forward position မှာ Suarez လို movement မျိုး Suarez လို opening ဖို့မှုမျိုး Suarez ကိုနားလည်မှုရှိတဲ့ ကစားမတယောက်မရှိတာပါ။ဘာကြောင့်လဲဆိုတော့ Antron Greisman က deposition ကိုကောင်းကောင်းမကစားနိုင်တဲ့သူ။သူကိုယ်တိုင်ကလည်း Santa Force အဖြစ်ကစားတဲ့ကစားမမှောက်ဘူး။သူကနောက်ချင်ကစားမအဖြစ်ကစားတာ။ဆိုတော့ဒီနေရာမှာ Ronnie Coleman အနေနဲ့ Messi ကိုအထောင်ထားပြီးတော့ position တွေပြောင်းထားတဲ့ Martin Brewis တို့ဘာတို့ကဒီနေရာကိုကောင်းကောင်းကစားနိုင်တဲ့ကစားမဟုတ်သူလို့အသိခေါ်ထားတဲ့ Trinkaro Baña ကစားမတွေလည်းရှိတယ်။ဒါပေမဲ့ Ronnie Coleman ရဲ့အတင်က ကျွန်တော်ကြည့်တဲ့အခါမှာဂစားခဲ့တဲ့ La Liga ပွဲစဉ်လေးရဲ့အခြေအနေကခြေသွမ်းပိုင်းကမဆိုးဘူး position gain ကိုကောင်းကောင်းလေးကစားနိုင်ပေမဲ့ Franky Diaz ကိုတိတ်အားကိုလုံးနဲ့ Saju Bushek ကိုလည်းပွဲတိုင်းတုံးနေတယ်။ဒါအပြင်အားထရရတဲ့စုတဲ့တောင်မှဒီမှာလဲ Messi ကရဲ့ window ဝင်ဖို့ကသူ short ချနိုင်မှုဂျူးစားပြီးတော့တခြားဘက်ကနေသူဂိုးရနိုင်တဲ့အပိုင်းလေးတွေပြောင်းလာတယ်။ဒါဟာတိုးတက်မှုအပိုင်းတွေတွေ့ရတဲ့ continue ရဲ့ movement လေးတွေကနေလူငယ်ကစားမလေး Ansu Fati ရဲ့နေရာလွတ်တွေနဲ့ဂိုးတွေရလာတော့မှန်တယ်။ဒါပေမဲ့ Barcelona မှာခန့်စစ်ကအားနေနေစေ ပြီးတော့မှအထောက်တိုက်စင်မှုအားနဲ့နေစေဒီချက်တွေကဘာစီလိုနာတို့အားနေချက်တွေရှိတယ်ဒါပေမဲ့မက်ဆီရှိနေတဲ့အတွက်ဘာစီလိုနာကို베ရောအခါမှရှော့တွက်လို့မရဘူးလို့ဘာစီလိုနာသိရဲ့အခွင့်အရေးကလည်းရှိတယ်ဘာစီလိုနာဟာပြီးခဲ့တဲ့နှစ်ကခိုင်းနှစ်တလောက်တော့တောင်းတမှုမရှိတာတော့အမှန်ပဲနောက်တစ်သင်းကအက်ထလက်တီကိုမက်ဒရစ်ပေါ့အက်ထလက်တီကိုမက်ဒရစ်ကအမှန်တိုင်းပြောရင် Thomas Partey ရဲ့ကွင်းလယ်ကလွေးရင်သူတို့မှပြောင်းလဲတိတ်မရှိဘူးဗျ Thomas Partey ထွက်သွားလို့အခုဗလင်စီယာရဲ့ကွင်းလယ်ကစားမှကွန်တိုဘီယားကိုစအောင်ခေါ်ဖို့လုပ်နေတယ်ဒီကကလာလီဂါဘောလုံးဖွဲချုပ်က ဒီမတ်ထေမပေတိုမတ်စ်ပါဒီကိုနောက်ဆုံးရမှာထွက်ခွာတွင်ပြလိုက်ရတဲ့အတွေ့အထုကအတ္တရီကိုမက်ထွစ်ကိုအစားထိုးဖို့အချိန်တလပြေးထားတယ်ဒါဟာလာလီဂါမှာပဲရှိတယ်ချန်နယ်လိတွေမှာမရှိဘူးဆိုတော့အတ္တရီကိုမက်ထွစ်ကခွန်ဒိုဘီယာကိုပြန်ခေါ်ဖို့လုပ်နေတဲ့အချိန်လုကာစ်တိုရီယာ ਨੇ ွင်းလင်မှာတွဲကစားမကစားမတရားကိုပြန်ရှာနေတယ်ဒါမဲ့ချန်နယ်ဘိုင်းကိုကြည့်ရင်အတ္တလန်တ िको မက်ထွစ်ကသူ့ရုကဘယ်လိုပြောမလဲဆွာရက်စ်လိုကစားမကိုခေါ်ထားတာလို့မှတ်မိမယ်သူ့ရဲ့ပုံစံကဘာဖြစ်နေသော ခါစီအသားပေးနေတဲ့ဘီဝါဖြစ်နေသေးပဲ။ဒါကြောင့်လဲဆိုတော့ဒီဒီအိုကိုစီမီယိုနီကိုတိုင်ကခါစီတိတ်အသားပေးလို့တဲ့နီးပြဖြစ်တဲ့အခါမှာလူဝီစွာရဲရှိတဲ့အချိန်မှာတိုက်စစ်ကဂိုးတွေပိုရလာနိုင်ပါမယ်။ခုနောက်ပိုင်းချော်ချီရမှာအတလက်တီကိုမက်ထရစ်ကဗီလာရီယားနဲ့ကစားတဲ့ပွဲမှာဂိုးရဖို့ရုန်းကန်နေရတာဒီဂိုးရတဲ့ပွဲတွေထပ်ခဲတာတွေကိုကြည့်လိုက်ခါမှာအတလက်တီကိုမက်ထရစ်ကစွာရက်ရထားပါမယ်လေ။တိုက်စစ်ပိုင်းကအားနေနေသေးတယ်လေ။စွာရက်ရှိတယ်ဗျာ။ဒီဂူကောစာရှိတယ်၊ဂျောင်ဖီလီရှိတယ်၊ကိုရီးယားရှိတယ်၊ဗီတိုလိုရှိတယ်။တိုက်စစ်မှာ option က၅မျိုးလောက်ရှိတယ်။ဒါပေမဲ့အတလက်တီ mentality ကိုတိုင်က defensive ကိုအရင်အားပေးလုံတဲ့အခြေအနေမျိုးရှိတယ်ဆိုတော့ Atletico Madrid ကခラインထက်သေးကြတာတော့အတင်းကောင်းတင်းကောင်းဖြစ်တယ်သူတို့ပြင် strated လို့တောက်စီမျိုးမျိုးရတာဟာဒီကိုဟာဒီနှစ်ရတီမှာသူတို့တို့တစ်ချန်ပီယံဆုရနိုင်မို့2014ကနေ6နှစ်ကြာမှပထမဆုံးချန်ပီယံဆုရဖို့အခွင့်အရေးပို့ပြီးတော့ကောင်းလာတယ်နောက်တစ်သင်းက Sevilla ဘာစီနိုကွန်ကမ်ဒူးမှာပေးကြခဲ့တဲ့ပွဲအပြင်ဆဗီယာရဲ့ကစားပုံတိုးတက်မှုလိုဘက်တေကီရဲ့အသင်းဟာတော်တော်ကိုတိုးတိုးတက်တက်ကစားနိုင်တယ်ထူးထူးမြဲအထောင်တိုင်းစစ်မှုမှာလုကဒီယောင်းရဲ့ခြေစွမ်းပြလာနိုင်မှုနောက်အန်အစီယာရဲ့ကစားမားရဲ့ခြေစွမ်းနောက်အတင်းဝက်ကလည်းအရင်ကောင်းတယ်အရင်ကစားမားထဲမှာအဲဗာဗနီကာမရှိပေမဲ့သူတို့အီဗန်ရာကီတကိုပြန်ခေါ်ထားတယ်ဒါအပြင်ရာဂီလောင်းရဲ့နေရာမှာလဲအစားထိုးထားတဲ့ကစားမားတွေကလည်းရှိတဲ့အခါမှာအက်ထလက်တီကိုမက်ဒရစ်တို့ဘာစီနိုတို့ရီယယ်မက်ဒရစ်တို့ကိုကောင်းကောင်းရှင်းနိုင်တယ်ဆဗီယာဟာခါတိုင်းလိုသူ့မသား ကမ္ဘာ့အသင်းတွေ간နေတော့နည်းနည်းလေးခေါင်းတလုံးပုံမြင့်လာပြီးတော့ Real Madrid Barcelona တို့ Atletico Madrid ရဲ့အောက်နားမှာအဆင့်တန်းတစ်ခုအနေနဲ့ရောက်လာတယ်။ဒါတော့ဒီနေ့ယာတီမှာ Atletico Madrid ဘားစလိုနာရီယယ်မက်ထရစ်တို့ ਨੇ အပြိုင်ဆဗီယာဘာထိုက်တန်းအသိန်းကိုထဲသွက်လိုရတယ်။ဆိုတော့အဲ့ဒီ၄သိန်းမှာဒီနေ့ယာတီလာလီဂါမှာဘယ်သူချန်ပီယံဖြစ်နိုင်လဲ။ဘားစလိုနာနဲ့ရီယယ်မက်ထရစ်ကတော့အခုချိန်ဒီခြေပန်းအစားဆုံးပါ။သူတို့နှစ်သင်းကအယ်ကလစီကိုမှာလဲတွေ့ဦးမယ်။ထိုက်တန်းအရှိရှိတဲ့ကစားသမားတွေကိုပိုင်ဆိုင်ထားတဲ့ဘားစလိုနာမှာဆိုရင်မက်ဆီရှိသေးတယ်၊ဂရစ်စမန်ရှိသေးတယ်၊တစ်ဖက်ကကွန်တီနီယိုရှိသေးတယ်။ရီယယ်မက်ထရစ်မှာလည်းဂျမ်းဘန်ဇီမာရှိသေးတယ်၊အဒန်ဟာဇ်ရှိသေးတယ်၊လူကာမိုဒရစ်တို့၊토နီခရူဒို၊အက်စကိုတို့ကစားသမားတွေအများကြီးရှိတဲ့ ငါး ZNDC တိုင်းရဲ့အသိန်းကိုရပုံမှန်တိုင်းယုံကြည်မှုအပြည့်ရှိလားဒါပေမဲ့ဇီဒန်အသိန်းကိုကျွန်တော်သဘောကျတာကအခုနောက်ပိုင်းခြေစွမ်းပြတဲ့အားလုံးချင်းဂုဒုမာတီဘူကိုတာကအရန်ကိုခြေစွမ်းပြနေတယ်။ရီးယဲလ်ဟာကစားပုံလိမ့်ပဲလိမ့်မှဖြစ်ပေမဲ့9သိန်း9ခိုင်ပေးနေတစ်ဖြည်းဖြည်းနဲ့9ဘွဲ့တွေပြန်ရပြီဖြည်းဖြည်းဖြည်းနဲ့9ဘွဲ့ရတဲ့အခါဘာစီလိုနာအသင်းကတော့ struggle ဖြစ်တဲ့အပိုင်းတွေမှာအခုခြေထည်တွင့်နေရတော့ဘာဖြစ်ဖြစ်ပါဒီနေ့ရာသီ La Liga ပြိုင်ပွဲက ခရိုင်းနီထက်ပိုပြီးအကျိတ်နေရှိတယ်အထူးဖြစ်ထိတ်သီးနဲ့သိင်းရဲ့ဘယ်လန့်ကပိုမြလာပြီးတော့ပြိုင်ပတ်အတလက်တီကိုမက်ဒရစ်နဲ့စပီယာတို့ကနည်းနည်းလေးပြန်တက်လာတဲ့ခါမှာသူတို့၄သိန်းကတဒန်းနဲ့မဟုတ်ရင်တော့မှခြေပြီးနေကတ်လာပြီ gap ကအရင်လိုအများမကွာတော့ဘူးဆိုတော့လာလီဂါပြိုင်ပွဲကခရိုင်းနီထက်ပိုအကျိတ်လေရှိနိုင်ပြီးစပီယာကိုချန်ပီယံဆုအတွက်ခံမဖို့အများစိုးသေးတယ်ဆိုရင်တော့မှအတလက်တီကိုမက်ဒရစ်ကဒီနေ့ရက်တွေမှာသူတို့တွေနဲ့ခြေချောင်းလာနေတဲ့အခြေအနေပါဒါကလာလီဂါပြန်ဝင်မှာဘယ်သူချန်ပီယံဖြစ်မလဲ ပေတင်းကအချိန်နေကောင်းနေမယ်ဇီတန်းရဲ့အသင်းကချန်ပီယံဆုကိုကာဝင်နိုင်မလားဘာစီလိုနာကရောရော်နယ်ဂူမန်လက်ထက်မှာပထမဆုံးအောင်မြင်မှုရမလားဆဗီယာတို့အတလက်လီကိုမတ်ထွတ်ကရောအချိန်နေဘလောက်ရှိမလဲဆိုတဲ့အကြောင်းကိုသုံးသပ်ပေးတာပါပေးသက်တယ်လဲကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်ဒီနှစ်စီဇန်ကိုဒီမှာပဲဆုံးသတ်ပြစီအားလုံးကိုကြည့်စုနေတယ်နော်